Good morning, jono thai ya di ni. Soi bejo mana sah sah bejo dalai me jo. Tiye kampar me ya, kampar lau cilen di baca me. Xiao cilen me, ta nya nya ni ti. Okay, mana sah sah ni aku. Di ni mana sah sah ya. Thamie piya ni aku belok kiri halam di pin bola. Everything. Watch the camera. Look at you. So what I did just now was I asked, well, the microphone's on you, it's not on me. Sai to give me comments about Srinagar, you know, what does he like, what does he not like, what did he see that he thought was really interesting, something maybe different from Myanmar, you know, what does the city smell like, does it smell of good food, or does it smell of shit, I don't know, what was his opinion, but he says, I don't know what to say. This is my answer. This is what you're getting from Sai. Pause here, Lola, Lola. Coffee time. You know, Tala Jaya. You know, for a new song, you know, the night on the night, she don't know, the lame lame, and I couldn't be out of it. Wow, to the next way, you know, was here now, was here, Lola, my girl. Okay, jono cuaca lagi. Jono tahun ni sah ni, jono senai kita sah ni, kita naik turun lagi, balik lagi sah lagi. Ayeh, pinggan ni ayam malau ni, malau lor ni, malau ni boleh. Jono balum ni tu, jono tiga ni apa macam? Balau cili ni tu, cuci ni. Kilometer nak selalu sih macam. Okay, balik ni macam ni, balau saya balik sah ni ya. Jono KFC mah tak sah ni, bosi sah lah tak cili ni. Okay, jono, tapi, jono, tambah ya, share, tiang asih, yuyu tiang asih, share malai lah, ni leh tengah itu ya. Sabi jaya lah, jono tapi, tuan me, lalu asih jono. Dia dua puluh jutaan ni aja. Okay, ada dua macam. Tambah tajin aja. Kalau lembut dua, ye tak lulu balu lulu ni solo. Kunci ni balik sila lah jom. Dia sebenar lulu, sebenar kau ni ada sombong macam ni aja. Ngada lembut tu, ubi. Cina lembut tangan jita ni aja. Sebenar mian aja, ni apa? Tapi. Siluan ya bang nanti sebenarnya, sebenarnya tadi kita pergi curi pia lu pia ni, elu bagi tara. Cuma sik pia jangan cie ber, oh ma, asyik ma mau ulam mau sih ber, aga ni punya macam ni, apa tapi mau ulam dia ber, cuma mau ulam aja. Cuma ti di lor yang boleh, tan ti, macam ti, cuma yang mau ulam tu ya. 哦，鸡呗。啊，还有什么鸡味道？鸭味道鸡了。OK OK OK。雷兔没搞那了吧？路两对边，牛的也路欧那边。 这个单子的呢，你烟大的呢，烟雾叽叽的呢，米呢嘛，好倒的个，啊，好爱倒的个米啊，个边，比如，啊，库怎么叫那对面，你啊个幺一边，啊，哈里巴巴，哈里巴巴，你考了个，第二你对面听哪个？干嘛一边他是咯？好来呀，第二对没得吵架，叫那，啊，新年的多少钱呢？叫米粉他妈第二。 松了呀，我不要。啊，十八年那他不来了，是吗？
Pollution, pollution. Tree is the solution. Green revolution, the best solution to the rust pollution. Bunny and the Eco Center. A bonnet is seen like a view gym. Damage of not your little baby. Do a bomb me out of your way on here. Did I yell at Jayala? Hola, eh? Blue leh. I'm using all. Painella, okay, you know. They are better. Baby, though. So, we need to get a lot. You know how we can get a shim. Check one sheet. I'm going to sit down in my head. And be my way now. Yeah. That's it. You know. Sweet, not got it. You, Jimmy. Do you have it? Do you have it? I can't achieve it. I'll be my legend. I'll love it. Do you have it? จนပြောလို့ပဲအရင်မုံနဲ့အော်ဒီဘက်မှာကျဲတဲ့ရှိနောက်ကဒီဘက်တစ်ချမ်းမှာဝါရှိနကအကြီးရဲ့အကျဲရဲ့ဟူးညာဒီဘက်မှာစစ်သားရှိဝါကျဲရဲ့ကျွန်တော်တို့တဲတဲ့နေရာဒီတောင်တိတိလေးရဲ့ဟိုဖက်ကြားမှာရှိတယ်မလားတောင်တိတိလေးနဲ့တောင်ကြီးကြီးကြားထဲမှာရှိတယ်မလားအဲ့မှာဒီဘက်တစ်ချမ်းကျုံမြအကြီးပဲတာတစ်ချမ်းပဲရှိတယ်နော်ဒီဘက်တစ်ချမ်းဆိုပိုကြီးလိုက်တယ်ဝါကြီးရไอ้นี่ใส่เนี่ยนะโหว่าจะชมอะไรเจ๋งมั้ยบ่บ่ตั้งเลยล่ะ Trying to block for lady and gent บ่ที่ตัดลงยามล่ะมั้ยดิยะดิอ่ะคุยดิล่ะท้ายอ่ะหลุมิวบ่ท้ายนี่จนเราเมียนมาเราสอสเปนท้ายเมียนมาลาโฮไอ้แฟกัมโบเดียไอ้แฟคุยดิสเปนนี่ไล่ดิဒီအိန္ဒိယမှာကျွန်တော်ခွေးလိုက်တယ်ဆိုတခါမှမရှိဘူးဗျာဒီမှာပြောလေကားနေတက်လာပြီဝင်ပေါ်ပါဒီမှာဒီဖက်နေဒီဖက်အဘော်ထိတက်တက်ရအောင်ပါဒီရဲ့ဘိုင်လက်နာမည်ကျွန်တော်မိတိုင်းဟာဟာရီဘတ်လာဒီဖရန့်ကိုဒီအာဖဂန်ဂဗာနာက1800မှာဆောက်လုပ်ခဲ့တာဗျာအာဘာတော့လဲတော့ကျွန်တော်မသိသေးဘူးကျွန်တော်ရှာဖတ်လာမယ်ခါတာကျွန်တော်မှာအင်တာနက်မရှိတော့ဗျာကျွန်တော်တခုခုဆိုချက်ချင်းရှာဖတ်လို့မရအောင်အဲ့တော့ရေးထားတဲ့နေရာလိုက်ရှာရအောင်ဟုတ်ရဝင်ပါတက္ကသိုလ်ဆိုမှာအဲ့လိုတန်နေနေว้าโอเคโอเวอร์ตัวนี้โอเคนะเดี๋ยวรอไว้ยะทำไมสิตอนนี้ที่มาเชิญชูเป็นตัวเป็นยังทำไมสิเหรอโอ้เจ๋งเลยน้องน้องจะแท้เจ๋งเลยว้าวๆมาเอามาน้องจะกล้าบ่โหทีมาสิกสิกถึงกี่ได้อยู่
खाली मत आते अंदर ที่ผมมาพยายามจะจองชื่อเลยพี่ดูด้วยเจ้าตายเจ้าตันโหตันตันอันลันตันอันเล็กฉิงตะตันชื่ออ่าจารุที่มาตะจิโรยะอะพอตะปะปะจิมั้ยตอนเราคุณน่ะซะซะဝင်ละเดออกแท้อ่าจารุอบอยอกนี่ฮะเนี่ยดีดีแมวอยู่ปะปะเลยตั๋วรู้ยาကျွန်တော်ပြကြည့်မယ်ဒီထင်းကစစ်သားတွေရှိရမှာတောင်တောင်တောင်မှာဒါမျိုးတန်ကလေးနဲ့ရန်သူစောင့်နေလေဒီနားကနေကျိုးဆိုရန်မုံလေးထိုင်စားပြီးတော့ရန်သူစောင့်နေလို့ရဝါအရန်ကိုကျဲတယ်ဗျပပလေးအော်အဲ့တောင်လည်းတက်လို့ရတာဒါပဲတေးရကျွန်တော်ခုဒီဟောဒီရှစ်ထဲကနေဟိုဘက်ကန်နာလေးကတ်သွားပြီးမှကန်ပပလဲကိုပတ်လိုက်ရ10ကီလိုမီတာ15ကီလိုမီတာလောက်ရှိရကျွန်တော်အခန်းကြီးရောက်ဖို့ဖြည်းဖြည်းချင်းပတ်သွားမှာကပြန်ဆင်းတော့မှာကမဆိုးအောင်ရှိနေကအကြီးကိုမြင်လိုက်ရင်တရားပေးပြီးတော့လာတယ်ဒီမှာလေလေးနေဟင်းဒီဟင်းရလာရောင်းလာကြမိုက်တယ်မိုက်တယ်ဆိုပြီးတော့တို့ကလမ်းပေါ်တင်ရောင်းလာကြလမ်းကချင်းတယ်ဒါခုနကကျွန်တော်တက်ခဲတောင်ကဒီကန်ထဲမှာကြာပွင့်နေလဲအများကြီးပါဗျာအခုအာအဲ့ကျွန်တော်တို့တဲလို့လေတရားပပလေပါဗျာသူတို့အိမ်ရောအဲ့လိုပဲစောက်ကြပါဗျာအိမ်လေပေါ်မှာပဲနေကြအာဒီမှာဆိုရွှေရွှေလွန်ရတယ်ဒီအိမ်ကနောက်ခုတရားမှာဟိုဘက်တစ်ချက်မှလည်းလေပဲအော်ဒီဘက်တစ်ချက်မှလည်းရေပဲပြီးတော့တောင်းတောင်းရှင်းရှင်းလင်းလင်းမြင်အောင်ပပလေတော့ရှိရဲ့ဗျာကျွန်တော်ဟိုဘက်လမ်းတွောင်းပါဗျာအဲ့မဲ့ဒီလမ်းလည်းမိုက်လို့ဗျလမ်းရဲ့တက်တဲမှာတောင်ကြီးရှိနေတာပြီးတော့လမ်းအဆုံးမှာရတာဟိုဆောက်ရှိရယ်အာကန်ရှိရယ်ဆိုတော့ကြည့်နေတာအဲ့လမ်းအရင်ကန်ပေးတော့ကြည့်အောင်ဗျရောကန်ဆက်မှာငါများနေကြอ๋อคงชะเลยฮะจีอนิกะก็อนิกะแล้วไม่มีอ่ะว้าเนี่ยตาမျိုးကြီးอ่ะว้าตาเนี่ยตองออกมาจิไล่ไอ้นี่ตั้งสีเนี่ยเว้ยจนเราถ้าแบตซีไว้ละแล้วพี่รอจนเยมีเบลีก่อนซ่าเลยมั้ยจนตะนี้กูซ่าเนี่ยอย่าบารู้เลยไม่ดีသူတို့စီမှာဒီလိုလေးစီးကြတယ်ဗျ။ဒါပေမဲ့လေးစီးပြီးတော့ဘာလောက်တာလဲကျွန်တော်မသိဘူးဗျ။လေးစီးဒီလိုပဲပတ်တာလား။တောင်းဟိုတခြားကြည့်စရာနေရာတွေရှိရတာမသိဘူး။ကျွန်တော်တို့တဲတဲ့နေရာရှိမှဆိုလေးတွေတန်းစီနေတာဗျ။အဲသူတို့လာခေါ်ရဗျ။အဲသူတို့600 800အဲ့လောက်ပဲဗျ။ဒါပေမဲ့ sorry ကြောပါဘယ်တို့တွားကြည့်ပြီးတော့ဘာလောက်တာလဲကျွန်တော်မသိခင်မသိဘူး။ဒီနောက်မှာစကားများတယ်ခန်းနေဘိုးတော့ကျွန်တော်ငများတန်းနဲ့ကောက်ပြစ်တော့မယ်။ငါများနေစကားများလို့မရဘူးဗျ။အော်ငါးလေးထွက်ပြေးတတ်တယ်။တောင်းရကြခီးဆက်တော့မယ်။ကျွန်တော်တော့ကနေပတ်သွားမှာ15ကီလိုမီတာရှိရပြကျွန်တော်အခန်းထိကျွန်တော်ဟိုတယ်ထိ။တချို့လည်းဆက်လီနဲ့မှအแทမှာများငါးလားများတယ်။တချို့လည်းဘိုက်ကွန်ပြစ်တယ်။တချို့လည်းဘုံမှာရေချိုးနေကြ။ကျွန်တော်လည်းထိုင်ကြည့်နေ။
ဒီဖက်မှာလည်းကလေးတွေငားများနေကြ Okay. ပါ။ညာညာတော့ပဲနဲ့ Okay ကြောက်တော့ပြီ။ Gain ထဲမှာကြာတယ်အရင်များတယ်ဗျာ။အရင်များတော့လမ်းပေးမှာပါတယ်ရောင်းလဲဆိုတော့ကြာဆွဲရောင်းလဲ။ကြာဆွဲကြာမြင့်ပြီးတော့ငါကြောင်ဖူအဲ့ဒါရောတောင်နဲ့နီးလိုက်ကျွန်တော်ဒီဖက်ကတလန်းနဲ့နီးလိုက်ငါကြာဆွဲတွေချရအောင်လားဟိုမှာကျွန်တော်တောင်ခြေရောက်လာကြဒီဖက်မှာတော့ကံတော့လေးနိုင်ခွဲရပိုင်ပိုင်ရအာညစေးတွေရှိရဗျာဟိုဘက်ဒီဟိုဘက်မြို့တွေမှာဝင်ကြည့်မယ်အာကျွန်တော်ဟိုနေ့၃ဘိတ်နဲ့ပြန်နေနေတော့ညစေးတွေတော်တော်များများတွေ့တယ်ဗျာ၄-၅ခုလားခိုင်းလို့မျိုးပဲညစေးရအာအကင်မိခိုးတလူလူနဲ့โอเคတွေ့မှန်းဒီဆော့ဆော့ရဲ့ကျွန်တော်ဟိုဘက်လာနေဒီဘက်ကံကူလာဘာလို့လဲဆိုတော့ကျွန်တော်ဒီမှာစိုင်းပုံးမြင်တော့ကျွန်တော်မပြောပြရဘူးဗျဒီရဲ့ဥစ္စာဒီရဲ့ကံနာမည်ဒီရော The Lake လို့ခေါ်တယ်ဗျာโอเคဒီမှာပါဒီကံရဲ့နာမည်ပဲပြောဖို့မေ့နေအခက်တဲ့ပုံရိုက်ဖို့ရောက်လာတာဒီမှာ Tourist တွေအတွက်စေတန်းလေးလောက်ထားပေးတယ်တန်ပေါ့ဆောင်းနေညာလမ်းလျှောက်ပြီလားလေကျွန်တော်ဆိုပေးတယ်ဟောပါရောင်းလဲပါရောင်းလဲမြင်မမြင်ရလားဟောဆုံးသွားပြီလားအားဒီဘက်ကြံနေဒီဖက်ဘိုင်းနေနေရောက်လာတော့ကျွန်တော်ဒီတစ်ဆိုင်ဒီတွေပြန်တွေးရဗျာတစ်ဆိုင်ဒီလားကွန်ဒီလားဘာဒီလဲဒီမှာရှိနာကမှာအကုန်ရှိနေလို့ပဲဗျာဒီမှာစစ်သားဦးရေကဘယ်လောက်များလဲဆိုခဏပေါ်စီပြောတာရှိနာကမှာတဲ့ရှိနာကမှာလူအယောက်လူအယောက်20ကိုစစ်သားတယောက်နှုံထားတယ်ဗျာလူအယောက်20နော်20ကိုတယောက်ဆိုရှိနာကမှာလူအယောက်1တန်းရှိတယ်ဆိုရင်စစ်သားဘယ်လောက်ရှိမှာတွက်ကြည့်လိုက်လားကျွန်တော်ခုနကအကင်တန်းလေးတွေတော့တွေ့တယ်ဒါပေမဲ့ကိုကာကိုလာတွေနဲ့ဘာဘလူလည်းမသိဘူးဗျာအာကျွန်တော်အရှိမထပ်တွေ့နေတယ်ကျွန်တော်ရောက်တော့မှာဗျာဒါဆိုအနောက်ပိုင်းတရာအရှိပိုင်းကျွန်တော်နေတဲ့နေရာဒီဖက်မှာ water fountain နေနေဒီပန်းနေနေကျွန်တော်ညစာပါဝယ်တော့အမှန်လည်းမသိဘူးအစင်းတော့တိတ်ပြူရဝင်ဝင်ထွက်ထွက်ရမ်းခတ်တယ် disco ရင်းကြီးမပါတော့ပြင်းချက်ချက်ရပါဗျာဟောရေအားတော့ဒါပြင်းနေတယ်ကြည့်အော်ထိတ်ထိတ်တက်တယ် disco ရေးပါမှာလေဗျာတောင်တင်နဲ့ဝင်ရပြီးတော့အလဲမှာရေကန်ရှိလို့ရေကန်နဲ့မြို့လေးနဲ့ရွှေနောက်ကကျွန်တော်သေးတဲ့နေရာရောက်ပြီဗျအဲဘောစီပြောတာကျွန်ညစာဝယ်လာမယ်လို့အဲကျွန်တော်ဘာမှလည်းမတွေ့ဘူးတဲ့ကျွန်တော်ဘာဝယ်ရမလဲမသိဘူးကျွန်တော်တွေ့ခဲ့တဲ့အခင်ကရန်ဝေးလိုက်ပြန်မလဲကျွန်တော်ဗျအာရရတေရတေရสุโขทัยสุโขทัย amazing thai spa เดี๋ยวไปท่องแล้วไม่อยากแล้วเนี่ยเปีย9นาที9นาทีคล้อยด้วยจ้ะ
တော့လဲအမဲกินလဲဝါးကြောက်တော့ဘာဖြစ်ရလာกินကြီးရကြအမဲกินကတကယ်တမ်းဆိုဒီမှာရမ်းရှားတယ်ဆိုအမဲစားရဖို့ဆိုအမဲဖြတ်တဲ့လူတွေဆိုအမဲဖြတ်တယ်ဆိုဒီမှာအဲ့လိုဟောဘလို့တရားဘလို့ပြောမအောင်အထင်ခံရရင်မှအတတ်ခံရတဲ့လူတွေအများကြီးဆိုတာအိန္ဒိယမှာသူတို့ကအမဲရောအရင်ဒီအောက်ပိုင်းမှာဆိုအမဲတွေကိုလုံးဝမရနိုင်ဘူးဒါပေမဲ့ဒီမှာအမဲရတယ်ဆိုတော့စားရကြရပါမယ်ဒါပြဿနာတစ်ခုပဲဗျာအားရောက်ပြီဆိုလဲချက်ချင်းအခန်းထဲဝင်လို့မရဘူးပုံပန်းဆိုโอเคရှင်နကောက်လိုက်ဒါလေးသတိထားတော့ဒီအာယုံနာနောက်လေဗျာအာဒီပုပ်ပေါ်မှာနေမယ်ဆိုရင်လိုက်ကောင်အမြဲတမ်း1မိနစ်ကောင်တခုခုဆို1မိနစ်1မိနစ်မနက်စာဆိုလဲ1မိနစ်တော့ဖိုလ်လောက်ဒီလောက်နေဗျာကောင်းမသိဘူးဒီကောင်အမရေပူးရရောင်းနေလေတော့ကန်နေမှာမင်းပါဒီမှာစောင့်နေဟာဒါလည်းဒီလိုဒုက္ခပဲကျွန်တော်တို့လည်းဒုက္ခပဲဟဲ့ဒီငါရင်ရောက်တာလေအာဟိုဖက်ကောင်တော့ချိုကြီးကွာတကယ်တမ်းဘာမှမဟုတ်ဗျရှီရှာလေးတောက်ပြီးတော့လေလေးစီးနေတာကျွန်တော်မြင်လာတော့ကျွန်တော်လည်းပတ်ပြီးပြဒါမဲ့ဘာမှအဲ့လိုကြည့်စရာမရှိဘူးအခုကျွန်တော်ထွက်လာဘာလို့လဲဆိုတော့ဘန်ဂလားဒေ့ရှ်တငယ်ချင်းနေရောက်လာဒီမှာဟိုမှာအဲ့ရောက်နေအဲစကားပြောကြည့်လောက်ညပိုင်းဆိုဒီတော့အကောင်လုံးလောက်ဆောင်ပစ္စည်းတွေရောအနှွေးထည်တွေရောင်းကြတာ။တောက်လျှောက်ပဲဒီကံရံရေပြင်းရပြီမှာ။အခုကျွန်တော်ပေါ်တနေအောင်နဲ့ဈေးဝယ်ထွက်နေ။အားကြောခေါင်းပါဗျာညဆိုအဆင်မပြေဘူးဗျာ။တတော်ပြန်တော့ပါဗျာ။ဘင်္ဂတေးပြန်တော့ပါ။အဲ့တော့လောက်ဆောင်ပစ္စည်းတွေအများကြီးဝယ်နေ။ဟုတ်ပါသောဆောင်ပစ္စည်းတွေစပိန်ပေါ်မှာလည်းပြည်နေဒီအုတ်ထုတ်ကိုတစ်လုံး100ရောင်းတာပြအဲ့ဒါ100နဲ့ရောင်းဆက်တယ်ဗျအားလုံးကဒီမှာ3လုံးဝယ်တစ်လုံး100နဲ့အခုโอเคမာအပြည့်ပဲဝယ်နေရောတစ်ခါမှမဝယ်ဘူးဗျာတလို့โอเคဒီမှာညာ20နိုင်လေခေါ်ရဗျာအာတော့ကဟိုစိတ်ပါလက်ပါနဲ့လက်တစ်ဖက်နဲ့လေလောလာချိုးနေကျွန်တော်โอเคပါကျွန်တော်ပြန်အိတ်တော့မယ်ဗျအာမနေ့ပြန်လေးစီဖြစ်ရင်ဖြစ်နိုင်တယ်အာဒါနဲ့သူတို့ကတိတ်မလိုက်ရဲ့ဗျဘာလို့လဲဆိုသူတို့ကဘောစီကိုတန်းတယ်ဘောစီကဘောစံအများကြီးတုံးတယ်ဗောဘောစီဗောဘောစီဆိုတော့သူကโอเคเปลี่ยนยะเดราบอสิบอสิสรเดราบอสิจอกละเต็มละยะยาบอสิอ่ะเมนูเนี่ยตุ้ยชินน่ะเหรอโอเคตาญะเว้ยตาชวินะกะญะจอกละติญะนอซะไล่ลงมาเว้ยบ๊ายบายมโนซะเลยเนี่ยเราเบ้มาดอเสียไม่ใช่หรอกโอเคป่ะอารมณ์เจสุญญาติมาแล้ว